ကျွန်တော်တို့ငြိမ်းချမ်းစွာရှင်တွေနေထိုင်ကြဖို့ဆိုတာပတ်သက်ကြီးပါတယ်ကျွန်တော်ဒီမှာကျွန်တော်စောင်းလေးကျွန်တော်စောင်းကြောင်ညာတာမဟုတ်ပါဘူးရောင်းမွေးလည်းယူမထားပါဘူးကျွန်တော်ဒါပေမဲ့ဒီကိုဝေယံအောင်တို့ရှင်မှာကျွန်တော်ပေးပေးပါမယ်လက်ဆောင်ပေးခဲ့ပါမယ်အဲ့မှာယူဖတ်လို့လည်းရပါတယ်ငြိမ်းချမ်းစွာရှင်တွေနေထိုင်ရအောင်ဆိုတဲ့အထက်မှာခဏတော့ကျွန်တော်ပြောခဲ့တဲ့အကြောင်းအရာလေးတွေပါတယ်ဂန္ဒီကြီးအကြောင်းလေးတွေပါတယ်နောက်တစ်ခါဒီဒီကမှာဖြစ်ပြခဲ့တဲ့အဲ့နေဒါမှာငင်းချမ်းစွာရှင်တွဲနေထိုင်ဖို့အတွက်ဘလို့နေကြမလဲဆိုတာလေးပါအဲ့တော့ဒီထဲမှာကျွန်တော်ပြောချင်တာလေးရှိတယ်ကျွန်တော်တို့အဲ့ဒီလိုဖြစ်ပြကြီးဖြစ်သွားတဲ့အခါကျတော့ဒီမိလာမှာပေါ့နော်အဲ့ဒီလိုမျိုးတွေဖြစ်သွားတဲ့အခါကျတော့ကျွန်တော်တို့ရဲ့ဒီအခုဆိုရင်ရွှေချင်းသာသနာပြည့်ပြည့်သာသနာပိုင်းဆရာတော်ကြီးနော်ဟိုရှင်ညာနေတရသူပြောခဲ့တာလေးတွေလေကျွန်တော်ဒါလေးတွေကကျွန်တော်နည်းနည်းဖတ်ပြပါမယ်အဲ့တော့ဟိုအလွတ်တော့မရလို့ပါဆရာကြီးဥရဇက်ဥရဇက်တိလားဒါတို့ဒီလိုတိလားမတူလဲဟုတ်တယ်အာသာနီခေါင်းဆောင်ကြီးတွေကတယောက်ပေါ့နော်အမျိုးသားအကြောင်းဆိုတာထောင်ခဲ့တယ်သူဘာလူမျိုးလဲဟုတ်တယ်မွတ်စလင်လူမျိုးပါသူတို့အဲ့ဒါကိုသူကပြောပြခဲ့တာဆရာတော်ကြီးကဆရာကြီးဥရဇက်နဲ့ဘုကျော်ဆန်းကိုဘယ်လိုပြောလဲဆိုတော့ငါတို့ဟာမြန်မာပြည်မှာမွေးတယ်ငါတို့ဟာမြမာသမင်းအာဟာရကိုစားသုံးတယ်ငါတို့ဟာမြမာပြည်မှာကျောင်းနေတယ်ငါတို့ကမြမာပြည်မှာပညာသင်တယ်ငါတို့ဟာမြမာပြည်လွတ်လပ်ရေးရဖို့ကတာဝန်ဆိုပြီးသဘောတူလှုပ်လာခဲ့ကြတယ်ဆရာကြီးဥရဇက်ကမိထီလာမှာမွေးတယ်ဘုကျွန်းအောင်ဆန်းကနတ်မောင်မှာမွေးတယ်မင်းကဘယ်ပါတာငါကဘယ်ပါတာนี่น้อပြောတာမရှိဘူးမြမာပြည်ချမ်းသာဖို့လွတ်လပ်ရေးရဖို့သူတို့လုပ်ခဲ့ကြတယ်ဒါကြောင့်လွတ်လပ်ရေးရတာသူတို့နှစ်ယောက်မှာဥရဇက်ကမွတ်စလင်ဘုကျော်ဆန်းကဗမာသူတို့နှစ်ယောက်လုံးဟာဒါ1949ဇူလိုင်19မှာအတူတူကြာဆုံးခဲ့ရတယ်ကြည့်တော့သူတို့ဘာလဲသူတို့ဗမာမှာမြမာပြည်မှာနေတယ်မြန်မာလူမျိုးလို့သူတို့ခံယူထားကြတယ်ကိုကိုွယ်တဲ့ဘာသာတွေအသားအယောင်တွေမတူတာနဲ့ရန်သူမဟုတ်ပါဘူးကိုယ်နိုင်ငံကိုယ်လူမျိုးကိုယ်တိုင်းပြည်အတွက်ပဲသူတို့တွေလှုပ်ခဲကြတယ်အဲ့ဒီလိုတမိုင်းအစဉ်လာကောင်းနေရှိခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ဟာလူသားတွေအားလုံးဟာအားလုံးဟာချစ်ချင်ခင်ပဲရှိရမယ်သူအပြင်ဘယ်ဘာသာငါအပြင်ဘယ်ဘာသာဆိုတာမျိုးမရှိသင့်ဘူးအဲ့တော့ကျွန်တော်အပြောပေးဖို့အဲနောက်ထပ်ကျွန်တော်အကြောင်းအရာလေးတစ်ခုပြောပေးမယ်ကြပြားလေးတစ်ပုတ်ကျွန်တော်ရွတ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကဒီနေ့ရောက်လာတဲ့ညီလေးညီမလေးတွေနဲ့ကျွန်တော်အတူတူဝတ္ထုလေးတစ်ပုဒ်ကျွန်တော်ရေးมาပေါ့เนาะဒီကြာလေးတစ်ပုဒ်ကအဲ့ဒီကြာလေးကသူရေးရလဲဆိုတော့ညီညီငိမ့်ချမ်းဆိုတဲ့ကြာဆရာရေးခဲ့တာပါညီညီငိမ့်ချမ်းเนาะသူကဒါဘယ်မှာရေးရလဲဆိုလို့ရှိရင်business magazine ပေါ့နော် business magazine ကဒီ august လထုတ်ခဲ့ business magazine လေးမှာသူရေးခဲ့တာသူကဒီကလေးလေးတယောက်ရဲ့ခံစားချက်ပေါ့သူကတော့မင်းမဟုတ်ဘူးပေါ့နော်ကလေးလေးတယောက်ကိုကလေးလေးတယောက်လို့သာပြောတာပါသူကတော့ကလေးတယောက်ရဲ့အဖေပေါ့ကလေးတယောက်ရဲ့ခံစားချက်လို့ပြောတာပါကျွန်တော်မျက်စိထဲမှာတော့ကျွန်တော်တို့လူသားအားလုံးရဲ့ခံစားချက်လို့ကျွန်တော်ခံယူပါတယ်အဲ့ဒီကြပြလေးကိုသူကရေးခဲ့တယ်သူကအမြတမ်းကိုနှစ်သက်ကြာကောင်းပါတယ်ကျွန်တော်တို့ဒီကဘာကြီးနဲ့တော့မှတက်ဆိုင်နေတဲ့ကဘာလေးလို့တော့ကျွန်တော်ပြောလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်ဒီကဘာလေးကိုကျွန်တော်ကဒီရွတ်ပြချင်တာပါသူကကဘာလေးရဲ့ကောင်းစဉ်ကကလေးတယောက်ရဲ့စွတ်တောင်းတဲ့ရေးတဲ့သူကညီငိမ့်ချမ်းတဲ့တီဗီထဲမှာစစ်သတင်းတွေကာတွန်းကားတွေဖြစ်ပါစေတင်ကောင်းစစ်လက်နဲ့စစ်ရင်တွေချောကလက်ကြီးတွေဖြစ်ပါစေခဲရန်မိကြောက်ကြည်စံတွေမုတ်ပုံးစားเสียဖြစ်ပါစေအမြောက်တန်ဘုံတန်တနတ်တန်တွေဂီတတူရိယတန်ဖြစ်ပါစေစစ်မြေစစ်တလင်းလူတက်ကွင်းတွေကစားကွင်းတွေဖြစ်ပါစေရန်ကိုရန်ဝေတဝေဝေငွေနှင်းပွင့်တွေဖြစ်ပါစေ။အိုး
သည်ဘုံပေါင်းချိတ်ချိတ်ညံပြောတန်စီတန်ရွှမ်းပါသည်တာဓုခေါ်တန်ရွှမ်းပါသည်ပန်းတွေမွေးပါသည်စမ်းရည်အေးပါသည်ချစ်တော်ကိုစိတ်မြဲနိုင်ကြပါစေညီညီငိမ့်ချမ်းပါကျွန်တော်ဝုဒ္ဓလေးတပုတ်ရေးပြီးလို့ရှိရင်ကျွန်တော်ဘာပြောမလဲကိုကျွန်တော်ပါမယ်ခဏလေးစကားဝိုင်းလေးလည်းရှိနေတဲ့အတွက်ကြောင့်မလို့เนาะအချိန်လည်းပေးပါအောင်မယ်အဲ့တော့ဝုဒ္ဓလေးတပုတ်ကျွန်တော်ရေးမယ်ဒီမှာရှိနေသောပရိသတ်နဲ့တားလို့တမီးလို့ ਨੇ အတူတူရေးမယ်ရေးမလားအတန်ပြော့ရေးမလားဟုတ်ပြီရေးမယ်ကြည့်မယ်နော်အဲ့ဒီဝိထုက performance performance ဆိုတာအနုပညာမှာလှုပ်ရှားမှုပါတော့အနုပညာနဲ့ရေးမှာကြည့်မယ်နော်ကြည့်ပြီစောင်းတယ်မလို့စောင်းမလို့ဝိထုလေးနာမည်ဟာလက်ချောင်းလေးများအကြောင်းနဲ့လက်ချောင်းလေးများအကြောင်းကြည့်မယ်နော်အတူတူရေးမယ်လက်ညှိုးလေးတစ်ချောင်းထောင်တာကိုပြောပြမယ်ငငယ်တုန်းကဆရာမရှိမှာလက်ညိုးတစ်ချောင်းထောင်ပြဘူးပါသလားထောင်ပြဘူးပါလေဘာဖြစ်လို့လဲဟမ်အတယောက်ကရေတောက်ချင်လို့ရေတောက်ကတီးပေါက်ချင်လို့ဟဲ့လားအပြင်းသွားချင်လို့ပေါ့ဟုတ်တယ်နော်အဲ့ဒါဘသူတီးတင်ခဲ့တာလဲဟမ်မတီးចောင်းသားကြီးအဲ့ចောင်းသားကြီးကိုဘသူကတင်ပေးလိုက်တာလဲဆရာမကိုဘသူကတင်ပေးလိုက်တာလဲเจ้าจีเจ้าอยู่ตัวเต็มไปเลยเออทีนี้ละญูนี้ตะช้องถองน่ะกูเสี่ยรุตนอภีอ่ะแหละตุเสี่ยมาชื่อมาดีโลถองแกล่ะตนแลดีโลถองน่ะเว้ยเสี่ยมาติเลยตนตาแลดีโลลุ้นแลยังติเลยเสี่ยมาตั้วตั้วตั้วบ่มาตั้วถั่วจักกวนปยัตนาเต็มมาบ่เนาะละเนี่ยช้องถองน่ะก็เปาะมั้ยละญูเอ๋ยละกระเนเลยเจ้าเงงๆอ่ะแต่13 14นี่บ่เนาะขณะมาลาลาลุอยู่บ่ကျေဒီကောင်းပါလေးကိုကျေနော်ဟောတာလေအဲ peace ပေါ့ peace ပေါ့ဟိုကလည်းဆိုရင် okay ပါတော့เนาะဈေးပေါ့ဟုတ်တယ်ဈေးဆိုတော့အရင်နဲ့လည်းမအောင်မယ်เนาะအဲ့ဒါဈေးပေါ့ peace ပေါ့ငင်းချမ်းပါလေပေါ့ဒါဘသူတီထွင်ခဲ့တာလဲမသိဘူးတို့တော့အရာရောက်တွေတွင်ကျဲပါတယ်လက်သုံးချောင်းထောင်တာကိုပြောမယ်ဟိုးမာဆာလာကက်မာဆာလာကက်အခုကအဲကိုကပါလေပါတီဆိုဒီမိုကရေစီကက်ဒီရရှိမှာကမ္ဘောဟိုကျုပ်ကစေဆိုရခဲ့အဲ့ရရှိမှာအဲမြမဆိုတဲ့လမ်းနဲ့ပါလီခဲ့တယ်ခဲ့တွဲ့ရုံနည်းနဲ့ဆိုခဲ့တော့ခဲ့ပါတော့အဲ့ဒီခဲ့မှာအဲ့ဒီခဲ့တော့မောင်ခူတာပေါ့သူကဒီဒီခုအဲရေတဲ့ကျိုးကတင်းတဲ့ကိုရံမတယ်လို့ရတော့လည်းမောင်ခူပဲရံမစံရေတဲ့ကျိုးတဲ့လည်းမောင်ခူပဲအဲ့လိုကြောင့်ခဲ့အဲ့လိုဖြစ်တဲ့အခါကျတော့ကားရလည်းဒီလိုတွားနေစီတော့မဟုတ်ဘူးဖြစ်ပါဘူး။ညာပြန်လာတော့ပြောအောင်ဒီဆက်ကြတယ်မဟုတ်ဘူးပဲအဲ့ဒီခေတ်က။ပြီးတော့ကားတွေမှာအဲ့လိုပစ္စည်းတွေပါတဲ့အခါမှာကားတစ်စီးရဲ့ပစ္စည်းရှောင်တဲ့အခါမှာဒီလိုဒီလိုပြောရတယ်။ဒီလိုပြောလို့ရှိရင်ကောင်းစီရှိဘူး၊ရဲရှိရှောက်ဖို့ရှိတယ်ဗျာ။ညာအဲ့ဒါကတော့ညာလွတ်တယ်ပေါ့၊တွားကြပေါ့နော်။အဲ့ဒီခေတ်ဒီကဘာလို့ကြည့်နေလဲအဲ့ဒီခေတ်ပေါ့နော်။အဲ့လိုခေတ်ဒါမှကြည့်နေရတာလည်းမကြည့်ဘူး။ဆိုတော့အရာရောက်တယ်ဒီခေတ်လေလေတော့ခေါ်တော့ပြောဒီကောင်ဒါဖြစ်နေတာမကွာပါဘူးအဲဘိုးဆိုင်ကဒါလို့နေတော့ဒီကောင်ကမဲပိတ်ပိတ်ပေါ့ရာဟလာရိုးခေါက်ခဲ့နေဆိုဒီကောင်ဒါဖြစ်နေပြီပါတော့အဲလေလုံးနဲ့ AID ရဲ့လေလုံးဖြစ်နေပြီအသိတိလာတော့အဲ့ကငုံစကားမှာအဲ့ဒါဆိုရင်ဒီကောင်ကဒါကြီးပါကောင်တော့ပြောနေတယ်တော့အဲ့ဒါငုံစကားထဲမှာပါသွားတယ်နော်အဲ့တော့ดาวดีเลยอ่ะไม่ติดหูตัวเหรออย่ายောက်แกจริงๆแลงาจ้องมาเนาะครับอาเชยโหนี่ล่ะปัสสัตแกบ่ดูลุเอย่าสุดแล้วบ่าวหนูไม่ยอมเนาะพูดเนาะเนาะดูลุเนี่ยย่าโอเคตะท้าล่ะเนาะตะท้าล่ะรู้สิตะท้าก็สักก้องชื่ออ่ะดูลุเอย่าอะกูเนี่ยตันน้องมาเนี่ยไต่ตัวเลยไปอ่ะเนาะย่าดาวดีเลยล่ะไม่ติดหูဘုရားအရာရောက်တယ်ကဲဘယ်လိုရဲ့လဲဆိုတော့ကြောက်မှလည်းခေါ်ကြခေါ်တော့ခေါ်
ท่องท่องท่องกูท่องมาเลยอยากไม่รู้เลยท่องกูไม่ได้ท่องก็อยากกูก็กูจะคนละท่องกูท่องเอ้ยกูท่องมาท่องได้อยู่เว็บบอกมาดิไอ้ท่องได้หรอท่องได้พอบีท่องท่าได้เลยมิจฉาหน้าท่องท่องท่าได้เลยกูชัวร์เยี่ยจีนี่ท่องท่าได้เลยกูเล็ดตันเล็ดตันเล็ดตันเลยกูไปนี่เล็ดจะจุ๊ยเล็กเล่เล่นอยู่เล่นมากวยไล่อะพี่บ่นี่อะไรนี่ไอ้ดิหลูสิทธิ์แท้ดิเนี่ยหนีไปหลูยาดหลูก้าวบิขณะกูนี่จะต้องสิลาขณะนี้ไอ้ละดิซุบิลาไอ้กูลาละละดิซุบิลาละล่ะซุบิจนเราเนี่ยเอาเล็ดซ้วยนุเสร็จหลูยาบ่ดะล่ะอุ้ยเล็บဖြတ်လိုက်ပါရလားမရကျွန်တော်လက်ဖြတ်လိုက်မယ်ဖြတ်မှာတာလူသမီးကိုအကုန်ဖြတ်လိုက်ပါဖြတ်လမ်းပြီးရင်နဘေးရသူနဲ့လှုပ်လိုက်စမ်းပါလှုပ်လိုက်စမ်းပါအဲ့ဒီလူနဲ့ကျွန်တော်တို့ကဘာကြီးကိုငြိမ်းချမ်းစွာလက်တွဲခေါ်ဆောင်ကြပါစေကျေးဇူးအများကြီးတင်ပါတယ်